တို့ရဲ့ body ကောက်ကြောင်းလေးကအနှဲငယ်လှနေတော့ကျွန်တော်ရဲ့စိတ်တွေလည်းအနှဲငယ်တော့ရိုင်လာမိပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Midnight Vibration Channel ကနေပြန်လဲကြိုးဆိုလိုက်ပါတယ်ဒီအဖြစ်ပြက်ဆိုးကြီးက2012နွေရာသီတုန်းကဖြစ်ခဲ့တာပါအဲတုန်းကကျွန်တော်အသက်က25နှစ်လောက်ပေါ့အဲ့ဒီနေ့ကကျွန်တော်တိုက်ခန်းလေးထဲမှာပဲဘီယာတောက်ရင် TV ကြည့်နေခဲ့တာပါရှုပ်ထွေးတဲ့အိမ်အောင်ရေးကွာရှင်းမှုပြီးတဲ့နောက်ပိုင်းမှာပြောင်းလာခဲ့တဲ့အခန်းတစ်ခန်းနဲ့ပါတဲ့တိုက်ခန်းလေးတစ်ခုပေါ့အရန်ကြီးရှမ်းသာနေတာတော့မဟုတ်ပေမဲ့စိုးဝါတဲ့အရှင်တွေကနေဒီနေသားလေးရောက်အတော်လေးကြိုးစားခဲ့ရတော့ကိုကိုဂုံယူမိပါတယ်ကျွန်တော်ကစားတောက်ဆိုင်မှာလှုပ်တဲ့ဝန်ထမ်းတစ်ယောက်ပါအဲ့ဒီညကည7:00နာရီလောက်ဖြစ်မယ်အလုပ်သိမ်းပြီးအိမ်ကိုပြန်လာတဲ့လမ်းမှာဘီယာလေးပါဆယ်ဝင်ဆက်ခဲ့ပါသေးတယ်မနက်ဖြန်လဲအလုပ်ပိတ်ရက်ဆိုတော့အေးဝအောင်အိမ်မှာပေါ့ဒီလိုနဲ့အခန်းရောက်တော့ဘီယာလေးတောက် TV လေးကြည့်နေခဲ့တာနဲ့အချိန်ကလည်းမနက်3 နာရီကိုရောက်သွားခဲ့တယ်တဏီကုံလည်းပင်ပန်းထားတော့ကလထိုင်ပေါ်မှာပဲအိပ်ပျော်သွားခဲ့ပါတယ်မနက်4 နာရီလောက်မှာတော့ကျွန်တော်အခန်းရဲ့တကားကိုတယောက်ယောက်ကလာခောက်ခဲ့ပါတယ်အချိန်ကြာလာတော့သူ့ပုံစံကတကားခောက်တာမဟုတ်တော့ဘူးနောက်ကတယောက်ယောက်လိုက်လာလို့အတင်းထုနေတဲ့ပုံစံနဲ့ပို့တူလာခဲ့တယ်ကျွန်တော်လည်းညာကြီးချိန်မတော်ဆိုတော့လူတို့တခိုးတွေဖြစ်နေမှာဆိုလို့လူကြီးမှန်ကနေအပြင်ကိုကြည့်လိုက်တော့ခက်ငယ်ငယ်မိန်းကလေးတယောက်ဖြစ်နေခဲ့တယ်အခုချိန်ကြီးမိန်းကလေးတယောက်ပဲဆိုတော့ကျွန်တော်လည်းလန့်သွားခဲ့တယ်အရေးပေါ်တစ်ခုခုများရှိလားလို့တကားလေးကိုနဲငယ်ဟာမေးမဲ့အလုံးမှာသူကတကားကိုလက်နဲ့အတင်းတွန်းခဲ့တယ်နောက်တော့အခန်းထဲကိုအတင်းဝင်လာခဲ့ပါတယ်သူ့ပုံစံကဘောလီနဲ့အောက်ကမောင်းမိတာပါပါတယ်တကူလုံးကလည်းရေရီချွဲဆိုနေခဲ့တယ်သူ့ရဲ့ body ကောက်ကြောင်းလေးကအနှဲငယ်လှနေတော့ကျွန်တော်ရဲ့စိတ်တွေလည်းအနှဲငယ်တော့ရိုင်လာမိပါတယ်ပြီးမှလူကောင်းတစ်ယောက်မဟုတ်တော့ဘူးဆိုတဲ့အတွေးနဲ့ဟေးဒီမှာမိန်းကလေးမင်းဘာမပြောညာမပြောနဲ့ဘာလို့အခန်းထဲကိုအတင်းဝင်လာတာလဲဒီဘက်ကိုလှည့်လိုက်စမ်းလို့အော်ပြောလိုက်တယ်သူမကကျွန်တော်ဘက်ကိုလှည့်လိုက်တော့သူမမျက်လုံးတွေကဆင်းနေတယ်လူကလည်းရိမ့်ထိုးနေခဲ့တယ်ကျွန်တော်အထင်ကလက်ဒါမှမဟုတ်ဘာတစ်ခုကနေတောက်စားပြီးပြန်လာတယ်မိန်းကလေးပဲဖြစ်မယ်လို့တွေးမိခဲ့တယ်မိန်းကလေးမင်းဘယ်မှာနေတာလဲမင်းအိမ်ကိုပြန်ပို့ပြီးမယ်လို့ပြောတော့သူမကကျမအရန်ရှမ်းနေတယ်စောင်းတစ်ထဲသာပေးပါတဲ့အခုကနွေရာသီကြီးဗျအပြင်မှာလည်းရန်ကိုပူလောင်နေတာပါသူကဘာလို့အေးနေတာလဲလို့တွေးရင်ကင်ထားတဲ့သူ့လက်ကိုတရားစမ်းကြည့်တော့သူ့လက်တွေကအေးဆက်နေတယ်အမှန်ပြောရရင်အသားတွေကမာတောက်နေတယ်ရေခဲတိုက်ကနေထွက်ပြေးလာလောက်ထင်ရတယ်ဘာတွေပဲနေပါဘာမှမသိပဲမူးနေတဲ့မိန်းကလေးကိုတော့အမှုပတ်မှာဆိုလို့လက်နှစ်ဖက်ကိုနောက်ပြန်တုပ်ပြီးအိမ်ပြင်ကိုပြန်ပို့ဖို့လုပ်ခဲ့တယ်တကားနာယောက်ျားသူမကရက်တန့်သွားခဲ့တယ်ဟေးမင်းဘာလို့ရက်တာလဲအပြင်ကိုထွက်ဆန်းလို့ပြောတော့သူမကကျွန်တော်မျက်နှာကိုသူ့ဦးကောင်းနဲ့အားပြင်းပြင်းဆောင်းခဲ့ပါတယ်ကျွန်တော်လည်းနှာခေါင်းသေးထွက်သွားခဲ့ပြီးအတော်လေးနာသွားတာမို့အိမ်ပြင်ကိုခဏထွက်တော့ဘေးအခန်းကတကားပွင့်နေတာကိုတတိထားမိလိုက်ပါတယ်ဒီကောင်မလေးကဟိုဘက်အခန်းကလူဖြစ်မယ်အရက်တွေတောက်ထားတော့အခန်းမပြီးဝင်လာတာဖြစ်နိုင်တယ်လို့တွေးတော့အိမ်ထဲကသသိမ်းမျိုးသမီးကဒီကိုပြန်လာခဲ့စမ်းနဲ့သူမကမျက်လုံးလေးပိတ်ပြီးပြောနေခဲ့တာပါအိမ်နေတဲ့လူတယောက်အိမ်မက်ရောက်ပြီးစကားတွေပြောနေသလိုပါပဲကျွန်တော်လည်းမိမအားနဲ့ယောက်ျားဘာမနိုင်တာရှိလဲဆိုပြီးအခန်းထဲပြန်ဝင်သူမဟိုနောက်တစ်ခါလက်ပြန်တုပ်ပြီးငါရဲမခေါ်ခင်မင်းမလောက်ရှက်တာကောင်းမယ်မိန်းကလေးဆိုပြီးသူ့အခန်းကိုပြန်ပို့ဖို့လုပ်ခဲ့ပါတယ်ဒီတစ်ခါတော့သူမကရံမမူတော့ဘူးလို့တွေးနေတော့အခန်းပြင်ရောက်တော့စောနာကအတိုင်းပဲခေါင်းနဲ့မျက်နှာကိုစောင့်ခဲ့ပါသေးတယ်ဒီတစ်ခါတော့ကျွန်တော်လည်းအထာနဲ့သွားခဲ့ပြီလေဒီလိုနဲ့သူ့ကိုသူ့အခန်းထဲကိုပြန်ပို့မယ်လို့သူ့အခန်းရှိရောက်တော့ကျွန်တော်မြင်လိုက်ရတာကအခန်းထဲမှာလူတစ်ယောက်လဲနေခဲ့တယ်မူးပြီးအိတ်နေတာလားတေပဲတေနေတာလားလို့မသိကြပါဘူးစောနာကောင်မလေးကိုခုံမထိုင်ခိုင်းပြီးလူကြီးလူကောင်းဆန်ဆန်မိတ်ဆက်လိုက်ပါတယ်ငါနာမည်ကကြော်ကြီးပါမင်းနာမည်ရောဆိုတော့ငါကသေလူတဲ့ကျွန်တော်လည်းဘာမှစက်မမေးတော့ပဲနောက်ကျတဲ့ခြေထောက်သက်ဆက်ပါဦးဆိုပြီးကိုကန်းကိုအမြန်ပြေးလာခဲ့ပါတယ်အခန်းကားကိုပိတ်ဖုန်းရှိရကိုအမြန်ပြေးပြီးတိုက်ခန်းရဲ့မန်နေဂျာစီကိုဖုန်းခေါ်ခဲ့ပါတယ်ကျွန်တော်ဖြစ်ခဲ့တဲ့အကြောင်းတွေကိုသူ့ကိုသိချပြောပြပြီးရဲကိုလှမ်းခေါ်ခဲ့ပါတယ်နောက်တော့ရဲတွေရောက်လာခဲ့ပါတယ်အရေးပေါ်ကားတွေလည်းအစင်းနဲ့ပါလာခဲ့ပါတယ်မန်နေဂျာကကျွန်တော်နှာခေါင်းတိုင်ရကိုကြက်ဖို့ထိုးပေးနေတဲ့ချိန်ရဲတွေကဖြစ်တဲ့အကြောင်းကိုသိရပြီလို့လာပြောခဲ့ပါတယ်ဇောနာမိန်းကလေးကအရက်တွေလုံညွန်တောက်ထားပြီးမိုးရဲဆေးတွေကိုအစမတန်သုံးထားတယ်လို့သိရပါတယ်သူ့မှာလူတစ်ယောက်ရဲ့အသီးတွေလုံးဝမရှိတော့ပါဘူးတဲ့အောက်မှာလဲကြနေတယ်သူ့တငယ်ချင်းကလည်းဆေးချိန်ကြောင်နေရာပါတယ်တိတ်ဆုံးခဲ့ပြီလို့သိရပါတယ်ဒီပြဿနာတွေဖြစ်သွားပြီးတော့ကျွန်တော်လည်းအိတ်ဖို့ဟန်ပြင်းချိန်မှာပဲကျွန်တော်တွေ့တဲ့ဒီဖြစ်ပျက်ကြီးတာနောက်တစ်ခါဖြစ်လာခဲ့ရင်အဲ့ကောင်မလေးကကျွန်တော်ကိုတတ်မလားဆိုတဲ့အတွေးနဲ့ဇလန်လေးကတော့ဒီမှာတင်ပြီးပါပြီလူချင်းမင်းတို့တဲ့အိမ်ကိုမိန်းကလေးတွေရောက်လာတိုင်းမဟုတ်တာတွေမကြံကြပါနဲ့ဒီလိုဖြစ်မျိုးကြီးကြုံနေပါအောင်မယ်လို့ပြောရင်ကျွန်တော်ရဲ့ horror story လေးတွေကိုနှစ်သက်ရင်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပြီးတော့ကြပါဦးဗျာ